နိုင်ငံတော်တမရရဲ့တည်တက်ရမုံငွေကနေစက်တန်း3600ကျော်ကိုရခိုင်ပြည်နယ်ကမြို့နယ်16မြို့နယ်မှာလန်ဒါဒါစီမံကိန်း18ခုဆောင်ရွက်ဖို့အသုံးပြုမှာဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ3ရက်နေ့ကပြည်ထောင်စုလွှတ်တော်ကိုနိုင်ငံတော်တမရဦးထင်ကျော်ကတဝန်လာပေးပို့ပြီးလွှတ်တော်ရဲ့အတည်ပြုချက်ရယူရမှာဒီနေ့ကိုယ်စားလှယ်ရှိဦးကဆွေးနွေးကြတာဖြစ်ပါတယ်။ပြည်ထောင်စုလွှတ်တော်ပြည်သူ့ငွေစည်ပူးပေါင်းကော်မတီအဖွဲ့ဝင်စိုင်းဆန်ကြောက်ဆန်ကကော်မတီအနေနဲ့ထောက်ခံတဲ့အကြောင်းအခုလိုဆွေးနွေးခဲ့ပါတယ်။တင်ပြတောင်းခံလာသည့်ကျပ်3656တရမ83ရာတန်းကိုခွင့်ပြုနိုင်ရန်ရမငွေလက်ကျန်လုံလောက်မှုရှိခြင်းရခိုင်ပြည်နယ်လူမှုစီးပွားရေးတိုးတက်ရေးအတွက်မြို့နယ်16မြို့နယ်တွင်ဒေသဖြုံဖြူရေးလမ်းဒရာလုံငန်းများ18ခုဆောင်ရွက်ရန်လူအငွေကျပ်3656တရမ83ရာတန်းကိုတည်တံ့ရမငွေမှကြက်ခန့်3ဆွဲခွင့်ပြုပါရန်ပြည်ထောင်စုလွှတ်တော်ကအတည်ပြုသင့်ပါကြောင်းသဘောထားမှတ်ချက်ပြုအပ်ပါသည်တခြားကိုယ်စားလှယ်တွေကလည်းသမရရဲ့တဝန်လောကိုထောက်ခံဆွေးနွေးကြသလိုပြည်သူတွေအတွက်လိုအပ်ချက်တွေရှိနေတဲ့တခြားဒေသတွေမှာအလားတူသုံးဆွဲပေးဖို့ကိုလည်းဆွေးနွေးတာတွေလည်းရှိပါတယ်ရှမ်းပြည်နယ်မဲဆန္ဒနယ်အမှတ်၁၁ကအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးကျော်နေနိုင်ကသူ့ရဲ့မဲဆန္ဒနယ်အတွင်းကစစ်ဘေးဒုက္ခသည်တွေအတွက်နိုင်ငံတော်သမရရဲ့တည်တံ့ရမုံငွေတွေကသုံးဆွဲပေးဖို့ဆွေးနွေးပါတယ်ကျပ်350တန်ဖို့ရှိသောအင်းရအလုံး448အင်းဆောက်လုပ်ပြီး၍အင်းချေမြ59အင်းစတင်နေထိုင်လက်ရှိနေပါတယ်။ကြံရှိသောစစ်ပေးဒုက္ခသည်များအတွက်အင်းအလုံး900ဆောက်လုပ်ပေးရန်နိုင်ငံတော်အစိုးရမှအထူးစီစဉ်ကိစ္စအဖြစ်အလေးထားဆောင်ရွက်ပေးတဲ့ကိစ္စဖြစ်ပါ၍နိုင်ငံတော်၏တည်ထောင်ရမုံဝင်မှဆောင်ရွက်ပေးတင်ပါကြောင်းတည်ထောင်ခံတိုင်းဒါပြည်သူများ၏ကိုစားမေတ္တာအခမ်းအကြံပြုတင်ပြလိုပါတယ်။ရှမ်းပြည်မြောက်ပိုင်းကိုကန့်ကိုပိုင်းအုတ်ချုပ်ခွင့်ရဒေသမှာ2015ခုနှစ်ဖေဖော်ဝါရီလအတွင်းတိုက်ပွဲတွေကြောင့်အိမ်နောက်စု1400ခန့်အိုးမဲ့အိမ်မဲ့ဖြစ်နေတယ်လို့ဦးကျော်နေနိုင်ကတင်ပြခဲ့ပါတယ်။တောက်ဖြူမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဥပရှင်ကဒီလိုဒေသဖွံ့ဖြိုးရေးကိစ္စတွေကိုနိုင်ငံတော်သမ္မတတည်တံ့ရမုံငွေထက်ပုံမှန်ဘတ်ဂျက်မှာထည့်သွင်းရေးဆွဲပြီးအသုံးပြုတင်တယ်လို့ပြောပါတယ်။ဒါမဲ့ဒီလုပ်ငန်းတွေကတော့ဒီလိုတည်တံ့ရမှုတွေနဲ့တောင်းရလောက်တဲ့လုပ်ငန်းမျိုးဆိုတာမဖြစ်သင့်ဘူး။ဖြစ်မယ်ဆိုရင်လည်းကြီးကြီးမားမားဖြစ်ရမှာ။ဒါကနှစ်စဉ်ဗန္ဒာမွေအရာအသုံးစင်းမှာမဖြစ်မနေဒါထဲတွင်တောင်းခံပြီးတော့နိုင်ငံတော်အစိုးရကလည်းခွင့်ပြုပေးရမှာ။ဘာဖြစ်လို့ဆိုတော့ဒီနယ်အစိုးရဒီမှာဘာလုပ်ပိုင်ခွင့်မှမရှိတာ။2016-2019ဘဏ္ဍာနှစ်အတွက်နိုင်ငံတော်သမရရဲ့တည်တံ့ရမုံငွေကျပ်ဘီလီယံ100ရှိပြီးအဲ့ဒီရမုံငွေတွေကကျပ်56ဘီလီယံနီးပါးကိုအသုံးပြုထားပြီးတော့44ဘီလီယံကျော်ကျန်ရှိနေသေးတယ်လို့သိရပါဗျ။အဲ့ဒီရမုံငွေတွေကိုကြိုတင်မမျှော်မနိုင်တဲ့အသုံးစရိတ်တွေဘဏ္ဍာရေးနှစ်တစ်နှစ်အတွင်းမသုံးစွဲလို့မဖြစ်တဲ့အသုံးစရိတ်တွေကိုပြည်ထောင်စုအစိုးရအဖွဲ့ရဲ့ခွင့်ပြုချက်နဲ့သုံးစွဲရတာဖြစ်ပါတယ်။သမရရဲ့တဝန်လာပါစီမံကိန်းတွေနဲ့ပတ်သက်ပြီးလာမယ့်ဖေဖော်ဝါရီလ13ရက်နေ့မှာစိုက်ပျိုးရေးမွေးမြူရေးနဲ့စေမျိုးဝန်ကြီးဌာနကလာရောက်ရှင်းလင်းမှာဖြစ်ပြီးလွှတ်တော်ရဲ့အဆုံးဖြတ်ရယူမှာဖြစ်ပါတယ်ခင်ဗျာ။